ကျွန်တော်ရဲ့မိတ်ဆွေခုနှစ်သားသမီးအားလုံးမင်္ဂလာပါဗျเนาะမင်းဒုက္ခမနှောကြဘူးတော်တော်နမိတ် page လေးကနေပြီးတော့ပြန်လဲကြိုးစားပါတယ်ဒီနေ့မှာဒီဗီဒီယိုလေးမှာပြောပြမှာတော့လာပြီးနေ့မှာပဲပြုလုပ်လို့ရတဲ့ပြန်ခေါ်တဲ့အစီအရင်လေးပေါ့เนาะချစ်သူကြီးသားအတိတ်ရောက်သွားတဲ့လူเนาะနောက်လင်နောက်ယောက်ျားနောက်လိုက်သွားတဲ့လူနောက်လင်နောက်မယားနောက်လိုက်သွားတဲ့လူနေရစိတ်ဆိုးထွက်ခွာသွားတဲ့လူเนาะနေရစိတ်ဆိုးဆင်းသွားတဲ့သားသမီးဘ누구ကိုမဆိုပြန်ခေါ်လို့ရတဲ့ဟာလေးပါသို့တော့လာပြီးနေ့တညထဲမှာပဲလာပြီးနေ့တရက်မှာပဲလုပ်လို့ရပါတယ်ဒီအစီအရင်လေးအဲ့တော့ကြောင့်သတင်းကြိုလာပြီးမတိုင်ခင်မှာဒီဗီဒီယိုလေးကိုတင်ပေးလိုက်တာဖြစ်ပါတယ်เนาะအဲ့တော့ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်လာပြီးနေ့ညမှာเนาะမှန်တစ်ချက်လိုပါမယ်ကြည်မှန်တစ်ချက်လိုမယ်အဝိုင်းဖြစ်ဖြစ်၄တောင်ဖြစ်ဖြစ်ရပါတယ်เนาะအဝိုင်းဖြစ်ဖြစ်၄တောင်ဖြစ်ဖြစ်ရတယ်ကြည်မှန်တစ်ချက်လိုမယ်လာပြီးနေ့ည12နိုင်တိတိမှာလုပ်ရပါမယ်လာပြီးနေ့ည12နိုင်တိတိမှာ12နိုင်တိတောင်းဆိုတာ ਨੇ เนาะအပြင်မှာအိမ်ထဲမှာတော့မရအောင်တော့အပြင်ထွက်ရမယ်မှန်ကိုပလက်လှန်လိုက်ပြီးလို့ရှိရင်လာသည်12နိုင်မှာဖြစ်တဲ့ကြောင့်အလေတဲမှာပေါ့เนาะရောက်နေတဲ့အချိန်မှာလာရိပ်ပေါ့เนาะလာရောင်သည်ဒီမှန်မှာကြတဲ့အချိန်เนาะလာပုံမှန်မှာပေါ်ခံမယ်ခံပြီးတော့လာပုံမှန်မှာပေါ်ပြီးဆိုလို့ရှိရင်ကိုယ့်ရဲ့စိတ်အာရုံထဲမှာကိုပြန်လာစေတဲ့လူကိုမြင်အောင်ပြီးတော့ဒါဥပမာပြောပြမယ်เนาะလှဖေပုတ်တဖူးသားငါစီအမြန်ပြန်လာခဲ့ဆိုတော့ခွန်းဆိုပြီးတော့ရိုက်ခွဲထလိုက်မယ်เนาะအဲ့ဒါမှန်ရိုက်ခွဲလိုက်တဲ့ခါမှန်ကွဲသွားမယ်ပေါ့နော်ကွဲသွားတဲ့ဟာလေးကိုသုံးပုံပုံနော်စုသုံးပုံပုံပြန်စုသုံးပုံပုံလားသုံးပုံနောက်နေ့မှာ3ရက်ဆက်တိုက်နော်လမ်းလေးကွာလမ်းလေးစုံလေးကွာနေရာမှာတရက်ကိုတပုံစီတွားမြုပ်မယ်3ရက်မြုပ်မယ်ပေါ့နော်တွားမြုပ်တဲ့အချိန်မှာလည်းလှပြီငါးစီကိုအမြန်ပြန်လာခဲ့အမြန်ဆုံးဆက်သွယ်စီငါးစီအမြန်ပြန်လာစီဆိုပြီးတော့ဆူတောင်းပြီးတော့တရက်မြုပ်နော်နောက်တစ်ခါကျရင်နောက်တစ်ခုကိုနောက်တစ်ပုံကိုနောက်တစ်ရက်ဒုတိယရက်မှာမြုပ်နောက်တစ်ပုံတတိယရက်မှာမြုပ်အဲ့လမ်းလေးစုံလေးကွာနေရာမှာမြုပ်ရမယ်နော်မြုပ်တဲ့နေရာမှာဆူတောင်းပြီးတော့မြုပ်အဲ့ခါကျလို့ရှိရင်ဒါမြုပ်ပြီးရင်တိတ်မကြပါဘူးကိုယ့်စီကိုတန်မတ်ပြန်ရောက်လာပါလိမ့်မယ်ဗျာเนาะဒါဒီလာပြီးနေမှာပဲလုပ်လို့ရပါတယ်ညီဒီလာပြီးနေမှာဆိုပြုလုပ်လို့ရပါတယ်เนาะအဲ့တော့သတင်းကြိုလာပြီးနေအမိမှာကိုယ့်ရဲ့ချစ်သူကြီးစားတွေကိုယ့်ရဲ့လင်မယားတွေပြန်ပေါင်းစည်းနိုင်အောင်အတွက်ဒီရေဒီယာလေးကိုပြောပြလိုက်တာဖြစ်ပါတယ်เนาะအဲ့တော့ကြောင့်မိတ်ဆွေတို့အနေနဲ့ကျွန်တော်ရဲ့เนาะရေဒီယာလက်ဆောင်လေးတွေနောက်နေ့စဉ်ဟောစတန်းလေးတွေပေါ့နော်နောက်သတင်းကြွလာပြီးနောက်ပိုင်းမှာနေ့စဉ်ဟောစတန်းလေးတင်ပြဖြစ်တော့အဲ့ဒါလေးတွေနားထောင်နေတယ်ဆိုရှင်တော့အကောင့်ကိုအပေါင်းလေးနဲ့အသေးလေးပြီး share လေးလုပ်ခဲ့ပြီးပါဦးနော်လူများများသိအောင်နော်များများ share ပေးပါများများဖြန့်ဝေပေးပါဗျအဲ့ဒါမှဒါဒီကိုကြီးကြတက်တာနဲ့နော်လူဟဲလုပ်နိုင်တဲ့ရေဒီယာလေးတွေခုနှစ်သားမျိုးအလုံးလုံးလုပ်တဲ့ရေဒီယာလေးတွေကိုဒါကြည့်ရှုနိုင်အောင်လို့ပေါ့နော်ကူညီပေးကြပါအဲ့တော့မိတ်ဆွေတို့အနေနဲ့နော်နောက်ထပ်ကိုတိလိုတဲ့ຢာလေးရှိရဆိုရင် comment မှာဝင်ခဲ့ပေးပါကျွန်တော်အများနဲ့ဒီဗီဒီယိုမှာဖြည့်လို့ရဆိုရင်ဖြည့်ပေးပါဗျာเนาะအားလုံးပဲကျေးဇူးတင်ပါတယ်ကားစီတဲ့ဒုက္ခနဲ့ပြည့်စုံပါစေနှုတ်ဆက်ပါတယ်